Competency ဆိုတဲ့ခေါင်းစဉ်အောက်မှာအကြောင်းအရာ၃ခုပေါင်းရတာရှိပါတယ်ဒီနေ့အကြောင်းအရာကကျွန်တော်တို့ဒီ Competency ဖြစ်ပါတယ် Competency ဆိုတော့လုပ်ရည်ကံရည်အရေးချင်းဖြစ်ပါတယ်အဲ့တော့လို့ရကံရအရေးချင်းကောင်းမှုအတွက်ဆိုရင်ဘလို့ရချင်းတွေဘလို့အချက်တွေပါဝင်ရမလဲဆိုတာကိုပြောကြပြချင်တာဖြစ်ပါတယ်အဲ့တော့ဒီ competency ဆိုတဲ့ခေါင်းစဉ်အောက်မှာအကြောင်းအရာ၃ခုပေါင်းရတာရှိပါတယ်သူက AKS ပေါ့နော် A ရဲ့ K ရဲ့ S ကပါဆို A ဆိုတာကတော့ကျွန်တော်တို့ attitude ပေါ့ attitude ဆိုတာအလုပ်ပေါ်မှာထားတဲ့သဘောထားဖြစ်ပါတယ် K ဆိုတာကတော့ knowledge ပေါ့ knowledge ကတော့ဘုဒ္ဓတာပေါ့လေနောက်တစ်ခါကျတော့ skill skill ကတော့ကျွမ်းကျင်မှုပါအဲ့တော့ attitude ရယ် knowledge ကယ် skill ရယ်ဒီ၃ခုပေါင်းလိုက်တယ်ဒီ၃ခုပါဝင်တယ်ဆိုရင်တော့ဒါကိုကျွန်တော် competency လုပ်ရည်ကံရည်ရှိတယ်လို့ပြောလို့ရပါတယ်ဒီအခုဒီထဲကတစ်ခုခုလိုနေတယ်ဆိုရင်တော့ကျွန်တော် competency လို့ပြောလို့မရနိုင်ပါဘူး attitude ကောင်းတယ် knowledge ရှိတယ်ဒါပေမဲ့ skill မရှိဘူးဆိုရင်စသဖြင့်ပေါ့နော်အဲ့တော့ဒီ၃ခုပါဝင်တယ်ဆိုရင်တော့ဒီက competency ရှိတယ်လို့ကျွန်တော်တို့ပြောလို့ရပါတယ် competency လို့ခေါ်တဲ့လုပ်ရည်ကံရည်တွေဒီထက်ပိုပြီးတော့တက်ချင်တယ်ဆိုရင်ကျွန်တော်တို့လေ့ကျင့်လို့ရတယ်အဆင့်၅ဆင့်ရှိပါတယ်ပထမတစ်ပိုင်းကတော့ဘယ် area ကိုကိုက develop ဖြစ်ချင်တာလဲပေါ့နော်ကို develop ဖြစ်ချင်တဲ့ဟာပို့ပြီးတော့ကောင်းစေချင်တဲ့နေရာကဘယ်အပိုင်းလဲဘာလား attitude ပိုင်းလား knowledge ပိုင်းလား skill ပိုင်းလားအဲ့ဒါမှမဟုတ်ရင်အဲ့ဒီအပိုင်းတွေတစ်ခုချင်းစီရဲ့အောက်မှာရှိနေတဲ့ဘယ်အပိုင်းအစိတ်အပိုင်းအသေးလေးဘယ်အပိုင်းလေးတွေကို develop ဖြစ်ချင်တာလဲ attitude ပိုင်းနဲ့ပတ်သက်ပြီးဆိုရင်ကိုကဒီထက်ပို့ပြီးတော့ positive attitude ပေါ့နော်ဒီအကောင်းမြင်စိတ်ရှိတဲ့လူတယောက်ဒီထက်ပို့ပြီးတော့ဖြစ်ချင်နေဆိုရင်ကျွန်တော်စ조사อยู่တဲ့ process တွေရှိတယ်အဲ့ process တွေကိုကိုက try ကြည့်မယ်အဲ့မှဝင် knowledge ပိုင်း knowledge ပိုင်းဆိုရင်လည်းဒီ knowledge နဲ့ပတ်သက်ပြီးတော့ local နဲ့ပတ်သက်တာပဲကိုသိနေတယ်ဒီအလုံးနဲ့ပတ်သက်ပြီးတော့ပဲဒါကိုသိနေတယ်နိုင်ငံတကာနဲ့ရှင်ပြီးရောဆိုရင်ကိုကမသိဘူးဒါနိုင်ငံတကာဘိုင်းကိုကိုကခြေဆန့်ပြီးတော့ချက်ထွင်ပြီးတော့ကိုကသိကျင်တယ် internationally ပြောနိုင်ဆိုနိုင်တဲ့လူမျိုးဖြစ်ချင်နေဆိုရင်ဒါဒီအပိုင်းကိုကျွန်တော်တို့ဒါ develop လုပ်မယ်ပေါ့နော် scale ပိုင်းပေါ့ scale ပိုင်းဆိုရင်လည်းဘယ်အပိုင်းကိုမကျွမ်းကျင်တာလဲငကောကကိုကဟိုလုံနေကြ what to a z တို့ဒါတွေနဲ့သွားနေတယ်ဟိုနော် powerpoint ကောင်းကောင်း presentation ကောင်းကောင်းလုပ်ချင်တာလားအဲ့ဆိုရင်ဒီ powerpoint presentation ကိုကောင်းကောင်းလုပ်နိုင်ဖို့အတွက်ဒီ scale ကိုကို try မယ် develop ဖြစ်အောင်လုပ်မယ်ဒီလိုမျိုးပေါ့နော်ဘယ်အပိုင်းကိုကျွန်တော်တို့က develop ဖြစ်ချင်တာလဲဘယ် area ကို develop ဖြစ်ချင်တာလဲအဲ့ဒီအပိုင်းနဲ့မှမှနောက်ထပ်အစိတ်အပိုင်းလေးတွေဘယ်ဟာ area ကို develop ဖြစ်ချင်တာလဲဆိုတော့ရွေးချယ်ဖို့လိုပါတယ်ရွေးချယ်ပြီးပြီဆိုရင်တော့ကို develop ဖြစ်လို့တဲ့ area နဲ့ဆက်ဆက်တဲ့ကျွန်တော်တို့ network တွေ group တွေနဲ့ချိတ်ဆက်ဖို့လိုပါတယ်ဒီသူတို့နဲ့အတွေ့အကြုံဘုဒ္ဓဖလှယ်တာမျိုးတွေ knowledge sharing တွေလုပ်လို့ရပါတယ်အဲ့ဒီမှာ learn လုပ်လို့ရတာတွေရှိပါတယ်အဲ့ group တွေနဲ့ကျွန်တော်တို့ချိတ်ဆက်တယ်ပြီးသွားပြီဆိုရင်တော့ကိုကလေ့ကျင့်မယ်ပေါ့ practices ပေါ့နော်တကယ်ကိုအခုသိလာတဲ့ knowledge တွေကိုကျွန်တော်တို့လက်တွေ့သုံးချကြည့်မယ်နောက်တစ်ခုကအဲ့ဒါတွေအတန်းကို action ကျွန်တော်တို့ဆောင်ရွက်ကြည့်မယ်ဆိုတော့အဲ့ဒီဟာတွေဆောင်ရွက်နိုင်ဖို့အတွက်ကိုဒီစိန်ခေါ်မှုအစ်စ်တွေကျွန်တော်တို့ဖန်တီးဖို့လိုတယ်စိန်ခေါ်မှုတွေကိုလက်ခံရယူပေးဖို့လည်းလိုတယ်ပေါ့နော်ကိုကကိုဒီနှစ်နှစ်အတွင်းမှာ ILDS ဖြည့်မယ်ဆိုရင်ဖြည့်မယ်ဆိုရင်ကသူ့ရဲ့အမှတ် scale အထိကိုဘယ်နှလအတွင်းမှာငါပြီးအောင်ရမယ်ဘန်ဘလောက်အထိကိုတက်အောင်ငါလုပ်မယ်ဆိုဘယ်နှလအတွင်းရအောင်လုပ်မယ်ဆိုတာမျိုးကိုစိန်ခေါ်မှုတွေလှုပ်ထားပြီးပြီဆိုရင်အဲ့စိန်ခေါ်မှုကိုကြော်နေအောင်လို့ကိုစူးစမ်းမယ်ပေါ့ပြီးသွားပြီးပြီဆိုရင်တော့ကျွန်တော်အဲ့ရလာတဲ့ဥစ္စာကို feedback ကျွန်တော်တို့ပြန်လုပ်ဖို့လိုပါတယ် feedback ဆိုတော့ကျွန်တော်တို့ဒီဟာနဲ့ပတ်သက်ပြီးတော့ဘယ်လိုများအခြေအနေရှိပါတယ်လေဆိုတဲ့ဥစ္စာပေါ့နော်ကိုယ့်ရဲ့ဆရာသမားတွေကိုယ့်ရဲ့ကိုဒီရာနဲ့ပတ်သက်ပြီးတော့တကြွန်းနားတဲ့လူတွေမှာသူတို့ရဲ့အမြင်တွေကိုတုံ့ပြန်မှုအမြင်တွေကိုပြန်လဲမေးမြန်းမှုလိုတယ်ကိုကဒီမှာလိုအပ်တဲ့ဟာကျွန်တော်တို့ပြန်ပြင်ဖို့လိုတယ်ဆိုရင်ပြန်ပြင်တာမျိုးပြန်တက်မဲ့ဖို့လိုတယ်ဆိုရင်တက်မှတ်တာမျိုးတွေကျွန်တော်ပြန်လုပ်မယ်ထပ်ဖြည့်ဖို့လိုတယ်ဆိုရင်လည်းထပ်ဖြည့်မယ်အဲ့ဒီမှာကိုယ့်စီမှာကိုရှိနေတဲ့ competency တွေရလာပြီလို့ကိုယ့်စိတ်ထဲမှာယူဆပြီဆိုရင်လည်းရသလောက်ရသလောက်ကိုကျွန်တော်တို့ပြန်ပြီးတော့တင်ကြပေးမယ်ရယုံနဲ့ကိုယ့်စီထဲမှာကိုတက်ယုံနဲ့ဒီ competency တွေကမြဲမသွားပါဘူးသူများကိုပြန်သင်ပေးမှကျွန်တော်တို့မြဲနိုင်တာဖြစ်တဲ့အတွက်သူများကိုပြန်သင်ပေးတာတွေလုပ်ဖို့လိုပါတယ်အဲ့တော့ကျွန်တော်တို့ကအဆင့်၅ဆင့်ပေါ့နော်ပထမဆုံး area သတ်မှတ်တာနောက်ဒီသက်ဆိုင်ရာ network group တွေနဲ့ join တာမျိုးတွေနောက်တစ်ခုကတိုင်ခေါ်မှုတွေအတိုင်းကိုကျွန်တော်တို့လှုပ်ဆောင်တာမျိုးတွေနောက်တစ်ခုကကျွန်တော်တို့ feedback တွေရယူမယ်ပြီးသွားပြီဆိုရင်ကိုမှဒီဝန်ဆောင်အတန်အသင့်ရှိပြီးကိုစိတ်ချရတဲ့ဟာမျိုးတွေရှိနေပြီဆိုရင်တော့ကျွန်တော်တို့တာဝန်ကပြန်သင်ပေးတာဆိုတဲ့အဆင့်၅ဆင့်နဲ့လှုပ်ဆောင်စေချင်ပါတယ်ဒီအဆင့်၅ဆင့်နဲ့ပေါ့နော်ဒီ competency မှာတော့ဟိုအုပ်စု၂စု normally အဖြစ်ရှိပါတယ်ရေဘူးရအဖြစ်ဆိုရင်တော့အုပ်စု၂စုရှိပါတယ်တခုကတော့ကျွန်တော်တို့ဒီ threshold competency ပေါ့ကျွန်တော်တို့ normal ဒီ competency တခုပေါ့နော်လုပ်ရည်ကံရည်
ရှိတဲ့ရှိတဲ့လို့ရကံရရှိနေတာတော့ဒါ threshold competency လို့ကျွန်တော်ခေါ်လို့ရပါတယ်အဲ့လိုမဟုတ်ဘဲနဲ့ရှိတဲ့ရှိတဲ့ competency ထက်ကိုပိုပြီးတော့ရှိနေတဲ့လို့ရကံရကိုတော့ကျွန်တော် differentiating competency လို့ခေါ်ပါတယ်အဲ့တော့ရှိတဲ့ရှိတဲ့ threshold competency ကနေပြီးတော့မှပိုမှုပြီးတော့ရှိတဲ့ differentiating competency ရှိဖို့အတွက်ကိုဝနကအချက်တွေကိုကျွန်တော်ကလေ့ကျင့်ရင်းနဲ့ differentiating competency အဆင့်ကိုရောက်အောင်သွားနိုင်ပါစေလို့ဆုတောင်းပါတယ် CFM caring for well-being